no I know who da so in general B level T job so general the exam piat no exam piat planning scheduling there oh yeah so about the self feeling was the Java me to our playing now playing drawing now be one that's why general watch Hobby, who are drawing cannot get a journey. Dali, general Senna, Dali, look Senalo Yard. No, I look Senalo Yard. Daga, what is a general? I look Senna, yes, and I got a whole no. Well, Pramado general cycle watching the Tida, Bari Yam level, Bari Pulu level. What a low side, they are Luar of War, Duport. Oh, do the Bobby who are Pakistan, she went at Jai so, a Saint people, no? Now we are Mimiro Toilet. John by the China, John Point at China, no? And I do what they do. What John by is way of the Gather. Ya in it, I hate to think, Canali, he died of Yara, no? John Point at China, these are, did I follow Yara, General, pretty what to you are. Pretty what's about the General, I say, and you want me to generate the Zima Mutuagama, General Divaga, Pony Bagani, or I know the one to be all, I take up, also you would have a people. Tamamo General Soy, no, for General Soy, or page town, the town share, no, the chance you got, oh, General Valorous, thank you, Cara. General Dica, or Lugamari, neighbor, general neighbor, that's on you, but Mauzo, general, or Queensland, or side vacation, like then don't be the Pachai, I you are much, that the Mapa now, he's still actually quite who want with the do, general, or temporary head, general, something. Through PV or KB, Niloyan is a general, Tiapas, to see it to the net 10 without a cow pool and our mobilization for our. I general mobilization so they can take it off or the eye between a go. A beam change and mobilize. Hola, Rosani Villa Nipo, Rosani Danapo, Rosani, three bony poor, Minajeri Puro, Tutti Puro, Boa dying to a general, and Gary Puro, one holy Puro, Banari Lucas, Nariga, general who are Kanakana mobilize. I don't come at you, my yet, not a new thing, no. Near Nila Willa Chia, no. A good of come at you, the Nova Tigawa, who want a party to job, Jaisha, no. Tiaga, General Japan, let it along the trip, let it along the trip of Pare Cacharo, General Jaisha, let it who's an electric, no. A general optic story by little case answer, General come and say, General Panela South, no. The first is the General Toyala. General manual cannot yai temporary camera, no? Temporary camera. Time DRA, time cycling was to cycling was to general fashion of the Sabi was to you are a page, general Sabi Yaro to Nedo Mujana, to yet got Nedo Jana, teacher Puja. Purania, Chijian artist, general, this is a patani by Jai. I don't put an Original secondary shell out of it all, so sketchily defined from Javi or all of us, Shim Javi, no, that's and it's popular. So now planning the Baluri to others who are feel. Oh, that's the session from Shashila. Okay, wow. I don't go about it. I'm the correct. That's a coming by Shani letter saying as I can have a popular photo. Who was very so G the body out, who got Nale Maba, Palu Yalis, who got Walu Yano, Generalica, two box on the car, two same Pila, no, and which is Simacaguela, this is Simacaguela, who Tika, Comini Baga, who come, no, Janota, you saw, account of a poor video look kind of call. Being general policy, GRU to get updated, control, monitoring, control this, the Salina to Yao. Do you know about it? Go Jati, she did it. Marico and Lulu, me and General, who are who people what to know, people what stationary cost she. Otherwise, found in a talk with the car, cheap the Casama General, updated to no, I don't know the share with
အဲ့ဒါလေးဆိုရင်တော့ကျွန်တော်မြင်မယ်လို့ထင်ပါတယ်နော်ကြည့်ပေါ့နော်မမြင်ဘူးဆိုတော့ကျွန်တော်ပြောโอเคအခုကျွန်တော် share လိုက်တာဟိုလေးပါ sketchup ပါအားလုံးတွေ့ပါလားဗျာဟုတ်နော်အဲ့တော့ကျွန်တော်တို့ကမြေပြင်ပေါ့အခုဆိုဒါပြင်ကြီးထဲမှာ okay ပြီးသားပဲနော်အဲ့ကျွန်တော်တန်ရှင်းလို့လိုက်တန်ရှင်းလို့ပြီးသားပဲကျွန်တော်မဖြစ်ဘူးဒီကြပါဟုတ်တယ်ပတ်တန်ကြိုက်ကြတယ်ဒါဒီဟာလေးကိုနမူနာလေးနေနဲ့ကြည့်ပြီးပါနော်ကျွန်တော်ကဘာလဲဆိုတော့ဒီတရားချိန်ထဲမှာဟောဖြစ်တဲ့ခါကျကျွန်တော်ကဒါကိုဒီလို animate လုပ်ချင်မရလိုက်ဘူးနော်ရကောင်ကကျွန်တော်ဒီမှာဟို short ကိုလေးလာတင်ရတဲ့ခါကျတော့အချိန်နဲ့သိမှာအားလို့ပါအဲ့ဒါကြောင့်မလုပ်နိုင်ကျွန်တော်ကိုယ်တိုင်နဲ့ဆရာအောင်လာမင်းလိုင်ရဲ့ဟို structure တင်တဲ့အောင်တက်ပြီးတော့အကျွေးတွေပြီးပြီးတော့မနေ့နောက်ကလိုက်လုပ်ပြီးအကြောင်းထုတ်ခါမှာကြောက်လို့နော်အချက်ပွဲမှာဆိုမကြီးမငယ်ဘူးလေနော်အဲ့ကြောင့် okay ပါဒါလေးနဲ့ပြဒီလိုသဘောတရားလေးဆိုတာသိနေကျွန်တော်ဟိုမှာပြန်စဉ်းစားလိုက်တာပုံပြပြတာပေါ့နော်အဲ့တော့ကျွန်တော်တို့ကတွေ့ကြသွားပြီခုနကကျွန်တော်အပိုင်းဘယ်နှပိုင်းပိုင်းလာဆိုကျွန်တော်က3ပိုင်းပိုင်းလိုက်တယ် sorry 4ပိုင်းပိုင်းလိုက်တယ်ပေါ့နော်4ပိုင်းပိုင်းတဲ့ခါကျကျွန်တော်ဘာလုပ်လဲဆိုပထမတစ်ပိုင်းကိုကျွန်တော်က outward ဆောက်တူနော် outward ဆောက်တူပြီးတော့နောက်တစ် outward ဆောက်တော့မှာမဟုတ်မြေကြီးတွေပွားမှာခံoutward ဆောက်တူပြီးတော့ကျွန်တော် base process တွေအောင်ကျွန်တော်ပေါင်းမှာဆိုရင်ဒီစာကြည့်တာနော်နံပါတ်1ဟက်ကိုလောင်းတိုက်မယ်ပြီးရင်လဲလောင်းမယ်ဒီမှာတော့ကျွန်တော် power ကာလာထည့်ထား power ကာလာပြောမှာ power ကာပြီးတန်ဆင်ပြီးကြတယ်ကျွန်တော်ဘာလုပ်မလဲဟို protein လောင်းပါကျွန်တော်ဒီမှာတော့ steward တွေပါရင်ကျွန်တော်မထည့်ထားပါဘူးပြီးရင်ကျွန်တော်ဘာလုပ်မလဲဆိုရင် short collar လောင်းဟုတ်ပါနော် short collar လောင်းပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင် radial hour တူတယ်ပြီးရင် radial hour တွေတူချတယ်ဟုတ်ပြီနော်ဒီလို radial hour တူလိုက်ခြင်းအပြင်အဲ့ဒီကတူတဲ့မြေကြီးတွေဒီပုံမှာအကုန်ကျတယ်နော်အကုန်လုံးကြပြီးတော့ဗာလဲဆိုရင်ဒီကြရင်လေကျွန်တော်တို့တခြားကြည့်မယ်ဆိုရင် protein ရဲ့ level နဲ့ retinol တက်တယ်တူးတွေဖြည့်ပြီးတဲ့ခါကျမှကျွန်တော်တို့ကလော့တာဟုတ်နော်အဲ့ဒီမြေတွေဗာလဲဆိုတူးလေးနဲ့ဆွဲချလေးနဲ့သူ့ဘာသာသူတော်တော်သိအောင်တော့တော်တော်လေးပြည့်သွားတယ်နော်လိုလဲနေနေပေါ့ပြန်လေးဆွဲဖြည့်ဟုတ်โอเคအဲ့တော့ဘာလို့လဲဆိုရင်အဲ့လိုမျိုးလေးဒီခါလေးဖြည့်ထားပြီးဆိုရင်ကျွန်တော်တို့ကအကိုးထက်ရိုက်မယ်နော်ပြီးရင်လင်းကုန်ကလေးလောက်မယ်ပြီးတာနဲ့ကျွန်တော်ဘာလုပ်လဲဆိုရင် retaining wall စီးမယ်ဟုတ်ပြီနော်အဲ့လိုစီးပြီးတော့မှကျွန်တော်တို့က buffet တစ်ချိန်တော့ခုနကတော့တူးထားတဲ့မြေတွေကဟုတ်လားနည်းနည်းပါးပါးဘာဖြစ်နေတာလဲနည်းနည်းပါးရှင်းနေတာရှင်းပုံတရားကိုဖြည့်လိုက်ဟုတ်ပြီနော်ဖြည့်လိုက်ပြီးတော့ကျွန်တော်တို့ပါလဲဆိုရင်တသက်ခက်ကမြေကြီးမြင့်မြင့်လေးရသွားတယ်အဲ့တော့ပြီးတဲ့အခါကျတော့ကျွန်တော်ဘာလုပ်လဲဆိုရင်ဒုံဆိုပြီးဒုတိယ portion စတူးမှဖြစ်သွားဒါကျွန်တော်ရဲ့ planning ရအဲ့လိုသွားကျွန်တော်ဒီပထမအချိန်သွားတဲ့အချိန်မှာနည်းနည်းပုံမှန်သွားပြီးတော့ဘာလို့လဲတတ်ခတ်သွားနော်အပေါ်တက်ရောက်တဲ့အခါကျမှကျွန်တော်တပုံဝုန်းအပေါ်တက်ရောက်လာကျွန်တော်ချတယ်ဆော့တယ်နော်အဲ့ဒါတော့ဘာလဲဆိုရင်ဟိုအဲ့ဒီမှတ်တမ်းတက်ပုံတွေပါရတော့ရှေးဝီကိုပြလို့ပါတယ်နော်ဒီကညီတွေညီတွေဟိုနဲ့ MD နဲ့ညီတို့လည်းပြအခုလုပ်ခဲ့တဲ့ပုံအတိုင်းပေါ့နော်ဟုတ်လားဒါကကြတော့ဘာလဲဆိုရင်ဒီဟောခမကြီးကဟိုဖြစ်တာလားမဟုတ်ပါဘူးလုပ်တယ်ဆိုတဲ့ခန္ဓာပါတော့ကျွန်တော်တို့ကဘာလဲကျွန်တော်တယောက်ဖြစ်တယ်လုပ်လို့မရဘူးဗျနောက်တစ်ခါလုပ်ငန်းရှင်ဘက်ကလည်းလိုအပ်သေးတယ်လုပ်ငန်းရှင်ဘက်ကလည်းပစ္စည်းကိုဘာလဲဆိုရင်ကောင်းကောင်းပတ်ဖို့ပစ္စည်းပြင်ဝေးကြီးပေါ့နော်ကောင်းကောင်းပတ်ဖို့နိုင်ဖို့လည်းလိုအပ်တယ်နောက်တစ်ခုကဘာလဲဆိုရင်တယောက်နဲ့တယောက်ဟိုပေါ့အင်ဂျင်နီယာလိုအပ်တယ်အဲ့လိုမှမဟုတ်ဘူးဆိုရင်သိစက်ပြည့်ကျွန်တော်လုပ်ဖို့ဆိုတာမရဘူးမရွက်ဘူးပေါ့နော်ဒါပါဆိုတအုံတစ်တိုင်းချတာဟုတ်ပြင်းရတာဟုတ်ဟုတ်နော်အဲ့တော့နောက်ထပ် process ပြီးဒီလိုပြီးတော့ဒီကမြေကြီးကြော်တော်များတယ်ကျွန်တော်တို့ကပြီးတဲ့တော့မဖို့တွင်ပတ်တူပတ်ဖို့ပေါ့နော်တူပတ်ဖို့ဆိုဒီဘက်ထက်ဖို့ရမယ်ဒီဟာတွေဖို့လို့မရသေးဘူးဘာကြောင့်လဲဒီမှာတူဆက်တူကိုကြံသေးတယ်နော်မတင်းရောဆက်တူကိုကြံသေးတဲ့ကြောင့်ဒီလိုလက်ဖို့လို့မရဘူးဒါဆိုရင်ကျွန်တော်စဉ်းစားတဲ့ process တွေကိုမြင်မယ်လို့ထင်ပါတယ်နော်ဟုတ်လားဒါကျွန်တော်ဗာလဲဆိုရင်ဟိုကကြတော့ဒီဗာလဲဟို Microsoft project ကြတော့လုပ်တဲ့ခါကျရင်ကျွန်တော်ဗာလို့ဆိုဒါလေးတွေထိုက်ပြီးတော့စင်ချင်းပြပြီးတဲ့ခါကျတော့ဟိုကလစ်နေတာတော့ချိန်ခုလောလောဆယ်တော့ဒါကျွန်တော်စဉ်းစားတာဘယ်လိုလဲဆိုတာမြင်အောင်ကျွန်တော်ဒါ animation ပြပေးတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဟိုပါဒီကိုပေါ့ပေါ့နော်သူ့ရဲ့ estimate ကိုပေါ့နော် estimate ကိုပေါ့ကျွန်တော်တို့ကြည့်ပါဘာပဲကြည့်ပါဒါပဲကြည့်နော်ဒါကိုပဲကြည့်cycling walk ဟုတ်ပြီဒီက walker လို့ရေးထားတယ်နော်အဲကျွန်တော်တို့ walker ပဲလို့အမှတကယ်တမ်းကတော့ခုနောက်ပိုင်းမှာကျွန်တော်တို့ပြောင်းလဲလာတဲ့ estimate ကစာဗီယာတွေပါတယ်ညာတွေလက်သမားတွေပါလာပြီပေါ့နော်ဒီမှာ walker ဆိုတော့ကိုယ်လည်း walker တော့ပါပေါ့နော်
ရေတော့ရိုက်ထားပါတော့နော် site cleaning work ကို80တဲ့နော်ရက်ဆက်ဆက်ပဲဘယ်လိုနီးနဲ့ဘယ်လိုတွက်လိုက်တော့ဒါလည်းမလျှောက်တော့နော်နည်းနည်းတော့ဒါသူတို့ဒါကွဲစင်းထားမှအဆင်ပြေမယ့်ကိစ္စပေါ့နော်ဒါမှကျွန်တော်တို့ကဘာမှန်လဲဆိုဒီဟာမှတင်တာမှန်ပဲဒါဒီ AR return ကဘာမှမစလို့ကိစ္စပေါ့နော်ဒါမှတင်တာမှန်ပဲသူတို့ဒါဒီ agreement ဖြစ်နေတာကျွန်တော်တို့လုပ်နိုင်တဲ့ဒါလေးပါလေးဆိုရင်ကျွန်တော်လုပ်နိုင်တဲ့ဈေးနှုန်းလေးကျွန်တော်တို့ထည့်လိုက်ပြီသူတို့အဆင်ပြေတယ်သူတို့ နေသူတို့ခံမှန်းတာနဲ့နှိစက်တယ်ဆိုကျွန်တော်တို့တင်တာအောင်လိုက်အောင်ဒါပဲเนาะအခုကကျွန်တော်တို့ကဘာလဲဆိုရင်အစအဆုံးလုပ်နေရတယ်အခု drawing တွေဘာတွေအစကျွန်တော်တို့လုပ်ဆရာမလို့ကျွန်တော်တို့ကတကယ်တမ်းကုမ္ပဏီဘက်ကလုပ်မှတောင်းဒီဟာလေးအတွက်ပဲလုပ်အောင်ဒါလေးလေးစဉ်းစားပါသူတို့ publishing ပြုထားဖွင့်ပြုထားတဲ့ဟိုပါပေါ့ WPS လေးတွေတိုက်ပဲကျွန်တော်တို့ဘယ်လောက်မှလုပ်နိုင်လဲဆိုတာကိုကျွန်တော်တို့ကထည့်ဖြစ်ပြီးရုံပဲရပါတော့ဒါပေမဲ့သူကသက်ပြောထားပါတယ်သူက profile ဝါသူက cleaning ဝါနောက်တော့ profile ဝါဆိုတဲ့သဘောတရားကျွန်တော်တို့ရိုက်တာပေါ့အဲ့ဒီမှာတော့ဒီမှာ soft food เนาะ soft food ရယ်နေရယ် survey ရယ် governor ရယ် worker ရယ်ဆိုပြီးတော့ရတယ်ဒါလည်းသူတက်ပေးတာเนาะတစ်ခုခုများလို့ရတယ်လို့ယူဆပါဘာကြောင့်လဲဆိုရင်သိကြရလေတရားနဲ့စားလိုက်မယ်ကွာ80ထွက်တယ်သိကြတယ်တရားကိုခုနပြောလို့သူကဟို1လောက်နဲ့တွက်ထားပြီလားเนาะ9ယောက်လောက်နဲ့တွက်ထားတာ1 square feet 9ယောက်လောက်နဲ့တွက်ထားတာ sorry တရားကိုသူကတခြင်းကို9ယောက်လောက်နဲ့တွက်ထားတာဒါဒီချုပ်လေးတော်တော်ထူပြီးတော့တော်တော်လေးကိုရှင်းရတာခက်ခက်ခဲခဲဖြစ်လို့သူတို့ဒီဟာမြေပြင်နေထားကိုကြည့်ပြီးတော့ဒါဘာလို့တာလဲဆိုရင်ပေးထားတာဖြစ်ပါတယ်เนาะဒါတင့်လို့မှန်ကန်တယ်ကျွန်တော်တို့ဆိုရင်ဒါပါသွားကြည့်တယ်အောင်ဆုံး site ကလေးတွေကဒီလောက်ပဲထည့်ပါပေါ့ဟုတ်เนาะဒါဆိုရင်ဒီမှာကြည့်အောင် site ကလေးတွေကဘယ်လောက်ကြာလဲဆို9ရက်9ဟို80ပေါ့နော်ဝါကား80ပေါ့ဟုတ်ပြီနော်ဝါကား80ကျွန်တော်တို့ကဒီမှာဘာလုပ်လိုက်လဲဆိုရင်ညီမချင်းဘာလုပ်လိုက်လဲဆိုရင်အစားဘာလုပ်လဲဆို5 4ပေါ့နော်ဘာလို့ sorry ကျွန်တော်တို့ဘာမှမဆိုင်ဒီကောင်ကကျွန်တော်တို့ဘာလဲဆို section တစ်ခါလေးလို့မသူ့မှာခွဲမထားဘူးကျွန်တော်တို့အဝတ်တာခွဲထားတာဒီမှာခွဲထားခြင်းမရှိဟုတ်ပြီနော်ဒီမှာခွဲထားခြင်းမရှိတဲ့ကြောင့်ကျွန်တော်ဘာယူမလဲ right click ထောက်ပြီးတော့ copy လို့ယူလိုက်မယ်ယူပြီးသွားပြီဆိုရင်ခုနကကျွန်တော်ပေးထားတဲ့ planning and scheduling ဆိုတဲ့ဒီကဟိုလေးပေါ့နော်ဒါလေးကကျွန်တော်ပြင်ပို့ပေးလိုက်ပါမယ်နော်အဲ့ planning and scheduling ကိုကျွန်တော်ဘာလေးကိုပါဒီကောင်ပေါ့နော်ဒီကောင်မှာကျွန်တော်ဘာလုပ်ပါလဲဆိုရင် planning and schedule sorry site cleaning work ဖြစ်တဲ့ကြောင့်ဒီကောင်ပေါ့နော်ဒါဒီဟာပေါ့ဒါဆိုရင်ကျွန်တော်ဒီမှာဘာလုပ်ထားလဲဆိုဒီဘက်ကိုဆွဲလိုက်မယ်ဆွဲလိုက်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုဒီမှာ workout ဆိုတဲ့နေရာလေးမှာကျွန်တော်ဘာလုပ်လဲ right click ထောက်ပြီးတော့ကျွန်တော်အောက်ဆိုဒီမှာဟို page နဲ့ဆိုချလိုက်အဲ့ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်နော်သူရဲ့နှုတ်နဲ့ပါတယ်ဆိုရင်ဒါလေးကိုဘယ်လိုလုပ်တာလဲလို့ရိုးရိုးရှင်းရှင်းလေးပါနော်ကျွန်တော်တို့ကဒီမှာ BOQ ထဲမှာပါမယ်ဆိုရင်ဒီမှာဟိုက material what labor cost ဖြစ်ပါပြီပြီးရင်ကျွန်တော် material labor cost ကိုကျွန်တော်ပြန်ခွဲတယ်အဲ့တော့ကျွန်တော်ကဟိုတော့ကလုပ်တဲ့ခါမှာဘာကြောင့်အလုပ်တွေအဲ့တော့မြန်ဆန်ဆန်ပြီးအောင်စိတ်မှန်နေတာလဲဆိုကျွန်တော်ဒီဟာလေးကိုတက်ထားတာကျွန်တော်စောက်လို့ရေးကိုအဲ့ကျွန်တော်ပို့ချနော်သူတို့ဆရာကြီးကျွန်တော်ပါတော့နမူနာယူချတာပေါ့နော်ဘာကြောင့်ယူရလဲဆိုတော့ကောင်းလို့အဆင်ပြေလို့ပေါ့ဘာလို့ကြောက်အဆင်ပြေတယ်လို့ပြောတယ်တန်ဖိုးမြင့်တန်ဖိုးနှိမ့်လို့ဂျာတွေကြည့်ပြီးကျွန်တော်တို့ကတန်ဖိုးတင်ရတော့တန်ဖိုးချလို့ရသေးတယ်ဟာပတ်သက်တော့ပြဿနာရှိသေးပါဟိုတကယ်စီးပွားရေးလုပ်ငန်းကလုပ်တဲ့ဒီကြောက်ကအဲ့ဒီဝေကိုကစားမယ်ဆိုရင်ကစားလို့ရတယ်အဲ့ဒါကြောက်လို့နော်အဲ့တော့ကျွန်တော်ဒါနဲ့ကြိုက်မကြိုက်ကိုကျွန်တော်ပြန်ကြည့်အောင်ခုကဒါကဘာလဲဆိုရင်ဟိုဘက်တန်းကိုတင်ထားတဲ့ကောင်လုံးထားဖြစ်တဲ့ကြောက်လို့ဟိုဒါ6ထက်ကဖြစ်တဲ့ကြောက်ဒီချိန်မှတူအဲ့မတူတော့ကျွန်တော်တူအောင်လုပ်ပြမယ်ပြီးရင်နောက်တစ်ချက်တော့ဘာလဲဆိုဖက်ဒီကခုတော့ကျွန်တော်တိုးလိုက်တယ်နှစ်ချောင်းတိုးလိုက်တဲ့အခါကျတော့နှစ်ချောင်း insert လုပ်လိုက်နော်ဒါအောက်ကအချက်တွေတူတယ် data တွေမတူဘူးပေါ့နော် insert လုပ်လိုက်မယ်ဟောပါအောင် copy ထူပါဘာလဲဆိုရင် escape ထွက်ပြီးတဲ့အခါကျတော့ insert လုပ်လိုက်မယ်ခဏဆောင်းမယ်ခုနကတော့ကျွန်တော်တို့လုပ်လိုက်တာပါလဲဆိုတော့ WPS နဲ့ site okay ပေါ့နော် copy ဟုတ်ပြီနော်ဒီဘက်ကိုချလိုက်မယ်ဒီမှာတကယ် page နဲ့ချလို့လည်းချလို့ရပါတယ်နော်တခုပြောင်းရင်ပြောင်းတယ်ပေါ့ page နဲ့ချလို့ရတယ်နော် page နဲ့ချလို့ရတယ်အဲတော့ပြောင်းလဲပေါ့ကြည့်ကျွန်တော်ဗာလေ data လေးကို delete လို့ဖြတ်လိုက်တာနဲ့ပြင်လိုက်တယ်ကျွန်တော်ဒါကဘာလို့ထားလဲ conditional formatting လုပ်ထားတယ်ပေါ့ပါဘာမှမဟုတ်ပါဘူးနော် conditional formatting လုပ်ထားတယ်ရန်လေးရှိတယ်ဆိုရင် color လေးတွေနဲ့ပြပါစီဆိုတဲ့ဟာလေးနဲ့ကျွန်တော်လုပ်ထားတဲ့အတွက်ကြောင့်မလို့သိတယ်တော့ရှိဟုတ်ပြီနော်โอเคအဲဒါဆိုရင်အကိုကဒီဟာလေးတွေတော့ကျွန်တော်လုပ်ပြရမယ်ကြည့်စိတ်သက်သက်ပေါ့နော်ဒါဇရာဆွဲတာပါလေဘာမှမဟုတ်ဘူးနော်ဇရာဆွဲတာလေโอเคဒါကိုသွားမယ်ပြီးရင်ကျွန်တော် view ကြည့်မယ် view ကြည့်ပြီးကျွန်တော်ဘာလို့လဲပေါ့ဒီအားလုံးကိုကျွန်တော်ကုန်ဒီမှာပေါ့နော်40နဲ့လောက်ပေါ့50ကျော်80 58ရှိတယ်ပေါ့58ရှိတယ်58ရှိတယ်ဆိုခဏထားအောင်နော်ဘာကြောင့်လဲဆိုတော့ဟိုမှာမချိုးမကြောင်ဖြစ်ပေါ်တာဆို
နော်အကျိုးကတော့ဖြစ်ကုန်မှာဆိုတော့ကျွန်တော်ဘာလုပ်လဲဆိုရင်ဒီခုနကတော့ကျွန်တော်ရဲ့ shift ဖြစ်တဲ့ planning and scheduling ဆိုတဲ့ရှိတယ်မှာ40ပဲရှိတယ်58ရှိတယ်ဆိုတော့ကျွန်တော်က18ခုလောက်ဆို44ရှိတယ်44ရှိတယ်ဆိုတော့ကျွန်တော်က14ခုလောက်ပို့ပြရမှာပေါ့နေတာပေါ့ဟုတ်တယ်နော်မကြည့်ကြည့်လိုက်နော်သိကြတယ်နော်အလုံးပေါင်း58ခုရှိတယ်အဲ့တော့ကျွန်တော်က14ခုတိတိကျွန်တော်ဘာလုပ်အောင်လဲဆိုရင်တိုးရဟုတ်နော်တိုးရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဘာလို့ထားလဲဆိုရင်ကျွန်တော်ကြည့်တိုးမဲ့နေရာနဲ့ကျွန်တော်စပြီကြည့်1 2 3 4 5 6 9ဟုတ်နော် right click ထောက်မယ် insert လုပ်မယ်ဟုတ်နော်နောက်တစ်ခါ right click ထောက်မယ် insert ဟုတ်နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီကဘာလို့ရအောင်ဆိုရင်ဒီမှာ control လေးနှိပ်လိုက်ပြီးတော့ဒီကောင်ကိုဆွဲစီလိုက်လို့ရတယ်လေးကြောက်ဆိုကြီးကြောက်ဆွဲစီလို့ရတယ်အဲ့တော့သူပြောတယ်58ရပါပြီ okay သွားတယ်နော်ပြီးသွားပြီဆိုရင်တော့ဘာပြန်ကြည့်မယ်လို့ပြီးရင်ကျွန်တော်ကဟိုကြည့်မယ် labor cost ကိုကြည့်မယ်နော် labor တွေဘာမျိုးစားဘယ်လောက်ရှိလဲဆို labor ကဘယ်လောက်ရှိလဲဆိုရင်ဒီမှာ8မျိုးရှိပါတယ် transportation charge တွေတော့စဉ်းစားပေးထားတာနော်စဉ်းစားပေးထားကျွန်တော်တို့ယူရမှာပါရှိဒါမှကိုယ့်ကိုအကျိုးမြတ်ကြမှာပေါ့နော် labor 8မျိုးရှိတယ်ပေါ့နော် labor 8မျိုးရှိတယ်လို့ကျွန်တော်ကဒီမှာကြည့်လိုက်မယ် labor 8မျိုးရှိတာပေါ့နော်မရှိဘူးဆိုရင်ကျွန်တော်တို့တိုးမယ်ပေါ့နော်အကုန်လုံးပြန်ပြပါပေါ့နော်ကြည့်ထားပါနော်1 2 3 4 5 6 8ဆိုဒီမှာဘာလို့လဲဆို insert လိုက်ရနော်အဲဒါလေးယူနှိပ်ပြီးတော့ဒီလိုလေး control လေးနှိပ်ပြီးဖြည့်ချလိုက်တယ် okay ပါ function ဖြစ်ပါတယ်ဒါဆိုလွယ်ကူဆုံးဟာကိုအရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုရင်စတင်ပြီးတော့ဟိုလုပ်လိုက်မယ်လုပ်ပြလိုက်မယ်နော် okay ကြည့်မယ်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီဘက်ကအခု select ပေးထားပြီးပြီအဲ့တော့ right click ထောက်မယ်ကျွန်တော်တို့ copy ယူမယ် copy ယူပြီးသွားပြီဆိုရင်ခုနက sheet ကိုပြန်သွားမယ် planning schedule sheet ကိုသွားပြီးသူ့ရဲ့ဒီက number 1ဆိုတဲ့နေရာမှာ select ပေးပြီး right click ထောက်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုရင် paste special နဲ့သွားမယ်အော် paste special ရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုဒီမှာကြည့်တော့အော်အကုန်လုံးဆိုရင်လက်တွေချိန်လက်တွေပါပါတော့မပါချင်ဘူးကျွန်တော်ကဘာလဲဆို values formula လည်းမလို့ချင်ဘာလို့လဲ value ပဲလို့ချင်ပြီးရင်သူ့ကိုကျွန်တော်က metric ကိုဘာလုပ်ပါလဲဆိုရင် transform လုပ်ပါ row ကို column ပြောင်း column ကို row ပြောင်းတယ် transform အဲ့တော့ transform လေးနေပြီး okay လုပ်ပြလိုက်ဒါဆိုခုနကကျွန်တော်တို့ကိုဘက်ကကျွန်တော်တို့ ဖြစ်တဲ့အခါဒီမှာလာဖြစ်သွားတယ်နော်ဒီမှာလာရသွားစင်ကြည့်မလို့ထင်ပါတယ်နော်ပြီးသွားပြီဆိုရင်ကျွန်တော်နောက်ထပ်သူ့အောက်ကဘာတွေယူအောင်ပါလဲလို့မြင်ရင်ဈေးနှုန်းလေးတွေယူအောင်ပါဖြစ်ပါတယ်ဒီဈေးနှုန်းလေးတွေပေါ့နော်စာဝေးရခါညာခွိကွာဈေးနှုန်းလေးတွေနော်ဒီကကျွန်တော်တို့ကပြီးမထားဘူးဟုတ်ပြီနော်ပြီးမထားဆိုကျွန်တော်တို့ကိုယ့်ဒေသမှာရှိတဲ့ပါလေးနဲ့လုပ်မယ်ပေါ့နော်ဒါကတော့ကျွန်တော်ဒီမှာမလုပ်လိုက်မယ်ဆိုရင်ခံမှန်းခြေပဲထည့်လိုက်မယ်ပေါ့လို့ဆိုရင်ဟိုမှာစာဝေးရဆိုရင်1000ပေါ့1 2 3 4ပေါ့နော်ပြီးရောအဲဆိုရင်ကျွန်တော် Masonic Carpenter တွေ Steel Fixer တွေအားလုံးကိုသူ့ရဲ့ Painter Plumber တွေအားလုံးကိုကျွန်တော်ဘာလုပ်လဲဆိုတော့1000နဲ့ဆက်လိုက်workout ကျွန်တော်6000နဲ့ဆက်လိုက်ဟုတ်ပြီနော်ဟောလို့ရ lip channel phasing charger ဆိုတာသူက square feet နဲ့ပြတယ်1 square feet ကိုကျွန်တော်ဘယ်လောက်တော့လုပ်လဲ1500လောက်နဲ့တွက်လိုက်ခံမှန်းကြည့်ပါနော်ပြီးသွားပြီဆိုတော့သူကဘာလုပ်လို့ရလဲဆိုရင်ညှောက်လိုက်လို့ရတယ်ကျွန်တော်တို့ကျွန်တော်ညှောက်စရာလည်းမလိုချင်စိတ်ထဲမှာတော့ right click ထားမယ် copy လုပ်မယ်ပြီးရတယ်ကျွန်တော်ဟိုပေါ်မယ် copy ပါပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာချလိုက်ပြီးတော့လုပ်တော့ planning ကိုသွားမယ် share လိုက်ပြီအဲ့မှာကျွန်တော်ဒီမှာအောက်မှာထည့်လိုက်မယ် right click ထောက်မယ် special page ပေါ့နော် page special page special လေးကိုသွားမယ်ခုနက value ယူမယ် transform ယူမယ် okay လို့ပြလိုက်မယ်ကျွန်တော်တို့ power ရပါတယ်ဆိုရင် power ရပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီဟိုဟာလုပ်ဖို့ပဲကျွန်တော်လည်းပေါ်က material ပစ္စည်းတွေကိုကျွန်တော်နော်နော် material ပစ္စည်းတွေကျန်တယ် material ပစ္စည်းတွေကျန်တယ် material ပစ္စည်းတွေကိုကျွန်တော်ဘာလုပ်မလဲဆိုရင်ဒီခါလေးစီမံနေပြီးအောက်ထပ်ဆွဲချလိုက်ဟုတ်ပြီနော်ပြီးရင် right click ထောက်မယ်နော် copy လုပ်မယ် copy ပြီးပြီဆိုရင်ကျွန်တော်ဘာလုပ်လဲဟိုဟာလောက်တော့ပေါ့ဒီထက်မှာချလာမယ်လေဒီမှာကဆက်လက်ပြီး right click ထောက်ပြီးတော့ paste လို့ရှိပေါ့ပြီးရမယ် value transform okay sorry မဖြစ်တဲ့ကြောင့်လည်းပါလာပါမယ်control z နော်ဒီကယူမယ်ဒီထက်အောင်သွားမယ်ဟိုရှောင်းသွားမယ်58ထက်အောင်သွားမယ် right click ထောက်မယ်နော် copy ယူမယ်ပြီးတော့လည်း select ပေးထားပြီး right click ထောက်မယ်
This special values transform okay ပြောင်းသွားပါပြီเนาะပြောင်းသွားပါပြီဈေးနှုန်းကတော့ကိုယ့်ဘာသာကိုဒီမှာတက်အောင်ဖြစ်တယ်ကြောင့်ဈေးနှုန်းတော့တက်ပြရအောင်เนาะဈေးနှုန်းတက်ပြရအောင်ဈေးနှုန်းတက်တာဖြစ်တော့ပြီခမန်းကြီးဈေးနှုန်းနဲ့ချရအောင်6000เนาะ6000ဒီနေ့တော့မာလာတော့ကိုဒါပြဒါရအရေးမကြီးပါဘူးเนาะအဲ့တော့ဒါရပါအောင်လို့တက်တဲ့သဘောပဲเนาะမခံမှန်းတာပေါ့ plan လုပ်တယ်ဆိုတဲ့သဘောပေါ့เนาะအောင်ကွယ်တော့ဒီတော့နော် breaker shift ဆိုတော့သတ်မှတ်နိုင်မယ်ပြီးတာနဲ့အာရှင်ဆိုရင်9000ကျတဲ့တော့လေးနော်အခုဆိုရင်ဟို3000 5000ဆောက်ဆိုရင်5သိန်းကျတဲ့တော့လေးပါနော်အဲ့လိုပဲခံထားပါမယ်ပြီးရင် house ဆိုရင်80သိန်းကျတဲ့တော့6ဟုတ်နော် hard drive ကတော့ပေါင်1000လောက်မှတ်ထားမယ်တဲ့တော့လေးနော် base ကတော့4000တဲ့တော့ HMAC ပေါ့နော် HMAC coin လေးတွေက45 coin တစ် coin တော့သူ့အဝလောက်မပြရတာနော်2000လောက်ပဲထားတာနော်1500 2000လောက်ပဲထားတဲ့သူတို့ကို6သိန်းခွဲတဲ့တော့လေးဟုတ်တယ်နော်ဒါလေးတွေခံမှန်းထည့်တာပါနော်နောက်ပိုင်းနေပါတပိတ်တာ4000တဲ့တော့ပြီးသွားရင်ဘိုးနဲ့ကိုလမဘိုးတာဝါအဲဒီကောင်လေးကျတော့9000တဲ့တော့ခံမှန်းထည့်တယ်နော် bad time ဆိုရင်2000လောက်ထည့်ပတ်တာဟုတ်ပြီဟန်တယ်ဆိုတော့လက်ကိုင်း1000လောက်ပြီးတော့ဒီကြောက်ကောင်းလာလည်းရှိတာပေါ့ဗျာခဏမှ glassက1 square feet ဘယ်လောက်ရှိလဲဆိုတော့1000ထားပြီး internet emission page 1ကလည်းအတွင်းပိုင်းစေးဆိုတော့အပြင်ပိုင်းစေးခွဲထားတယ်အတွင်းပိုင်းစေးဆိုလို့3000ခွဲလောက်ပဲရှိတယ်ဒီနေ့တော့နော်အပြင်စေးဆိုရင်9000လောက်ရှိတယ်ဒီနေ့တော့အဲ့ဒါမှတ်ထားပါလက်ဆက်တော့ရှိပါတယ် animal page ကျတော့ရပါတယ်သူ animal page ကျတော့ပေါင်းဝဲပေါ့လေးလည်းမှာ branch လာရတဲ့1000နော်သူထည့်လို့ကျွန်တော်အကုန်လုံးထည့်ပြပါမယ်စပ်ပြပါဒီ number နဲ့ဆိုရင်900 300လောက်ပါမယ်ပတိဆိုရင်ကာလာဆိုလို့ဒီကလာ1000ကျော်အဲ့လောက်ပဲခံပါကြည့်နော်ဘန်ဘူးတစ်လုံး1000ကွာရင်တပိတ်တာကို3000ပြီးရင် 0.4 meter roofing 1 square feet 1200ကျက်လောက်ရှိroofing screw with rubber washer တခုကို25ကျက်လောက်ပေးတယ်point ကရှိ rigid ခေါင်းချုပ်တာတွေပေါ့နော်ခေါင်းချုပ်တာတွေဟိုဖုံတွေအုပ်လေးတွေခေါင်းရိုးလေးချုပ်တဲ့ခေါင်းအုပ်လေးတွေပေါ့နော်အဲ့ဒါတော့ခံမှန်းကြည့်တယ်ပိုလူကြီးရှင်းသွားပြီပြသွားပြီဆိုတော့point ကရှိ rigid ကိုကျွန်တော်တို့ running piece ဆို1500 1500လောက်ရှိတယ်ကျွန်တော်နော်ချိုးလိုက်1000လောက်ပဲထားပါနော်1200ဒါတော့သိပါလိမ့်မယ်မမတို့ပို့ပြီးတော့ညီးကြအောင်3 လမ diameter PVC 20 p နော် 8.5 mm တစ်ဆိုတော့ဒီမှာ1000ခွဲလောက်ခံမှန်းပါနော်ဟိုကအလုပ်ဖြစ်သွားအောင်အဲဘိုး3 လမအဲဘိုးအဲ့3000တစ်နှစ်3နော် socket 3 လမ3000တစ်နှစ်3နော်ခံမှန်းကြည့်နော် set တစ်ခုခုနကပြော300လောက်ခံမှန်းမယ်နော် glue တစ်ခုကို3500 C date တစ်ခုက300UV photo UV 5နှစ်4နှစ်နော်ဒါလေးကတော့ကျွန်တော်တို့မဝယ်ဘူးလို့မသိပါဘူးကျွန်တော်ခံမှန်းကြည့်ပဲထည့်ပါမယ်4တောင်းတစ်နှစ်တော့လေးဟုတ်3 5တစ်နှစ်3တစ်ခွဲ lip channel နော် lip channel ဆိုလိုက်ခုနကပြောလို့ရတယ်3တစ်နှစ်လေးနော်ဒီစရီမှာ gas plate နော် gas plate 1 square feet ကိုတန်နေရတော့လောက်ရှိတယ်5000လောက်မသိဘူးနော်ပါလင်ရှိ clip နော်ပါလင် clip ဟောလေးလို့ပါလင် clip လေး900လောက် bow and net for ပါလင် clip နော်
ဟုတ်ပြီပြီးဘိုးအန်နဲ့ပေါ်ပါလန်ခွင့်တီကဟောလေးတွေပဲရှိပါမယ်နော်900လောက်ပဲထားပါနော်ခမန်းကြီးထည့်ရတယ်ဟိုနည်းအများကြီးပဲရှာပါနော် base plate က29ဘယ်လောက်ဟာမလဲမသိဘူးနော်ခမန်းကြီးပဲချက်တော့တယ်တော့ဒီကိစ္စအန်ကာပိုဆိုရင်ထောက်တော့လာစကရူ base plate ကမင်းစကရူတော့မပိတ်တာလည်းလားပိတ်တယ်ဝယ်ရတော့ပါညချတယ်နော်ညချတယ်ထားတော့အကုန်ပါဈေးတော့အပြင်မဟုတ်နော် group for timber အတွက်ကပူလေးတွေကဒီလောက်လေးတွေဆိုရှိပါဦးထောက်very big dolly တွေကိုကျွန်တော်တို့ကဘာလဲဆိုတော့ဘယ်လောက်ထားမယ်တပေါင်းဖြစ်နေ3လေး UPBC dolly တွေက1 square feet ကို8000လောက်အကောင်းစားဆိုတော့နော်8000ကျောင်းလောက်ရှိပါတယ်တစ်ပေပတ်လည်း cement boat ceiling ဝယ်ဆိုတော့ပြီးတော့ထားတယ်နော်ပတ်တီထော်900 concrete block ကိုလည်းမပတ်လဲ concrete block တွေပန်းလေးတွေပါလေးတွေလုပ်ဖို့တော့နော်အဲ့ဒါလေးတွေကဘယ်လောက်လုပ်လဲဆို concrete block 143ဆိုရင် concrete block ကနော် concrete block 140နဲ့မှ3ခုဆိုတော့ဒီတစ်ခုကိုတစ်ချက်ကို1500နော်အဲ့ဒါလည်းပြီးမှလည်းရအောင် glass block ဆိုမှန်ဟွာလေးတွေ3000တိတော့ဟုတ်လားနော်7မိနစ်ကြာပြန်တော့တာပဲနော်အဲ့တော့ ready made cutter နော် ready made cutter တစ်ပေကိုထားပါနော်cutter bracket တစ်ခု900နော်အသေးစိတ်ပဲ cutter rapid ကတော့ထားတော့300အဲ့လိုပဲပြောရမယ်နော်ဒီလောက်မှခွဲ screw ဒါဇင်ကိုဟိုထား900တော့ဆိုဒါလေးရစ ready made handle လက်ကready made handle နော်ဒီလိုတော့ထားပြီးဒါတော့ဒါဆိုကျွန်တော်တို့ကဒါတွေအားလုံးကိုဘာလို့ရလဲဆိုတော့ဒီကနေပြီးတော့ကျွန်တော် copy ပြချလိုက်နော်ဘယ်နည်းလေးပဲပြလိုက်မယ်နော်အဲ့ဒါလေးလုပ်ချပေးပါစလုပ်ကြည့်ပါနားမလည်ဘူးဆိုရင်ချိန်ပြီးပေးလို့ရပါတယ်နော် copy အဲ့ဒါဆိုကျွန်တော်ဒါပြီးရင်ပြန်တက်လာတော့နော် recording လေးတင်ပေးလိုက်ပါ okay ပြီးတာနဲ့ကျွန်တော်တို့ကထည့်မယ်ဆိုရင်ခုနကတော့ planning ရဲ့ scheduling နဲ့ကိုသွားမယ်သွားပြီးတော့ဒီညာလေးကိုထည့်လိုက်ပြီးတော့ right click ထောက်မယ်ဘာလို့လဲဆိုရင် paste special နော် paste special ကျွန်တော်က value transform okay လို့ပြလိုက်ရင်ဒီမှာတော့ဖြစ်သွားတယ်အဲ့ဒါယူဖြစ်လို့တော့ကျွန်တော်တို့ကဘာလို့လဲဆိုတော့ဒီမှာပေါင်းထားလို့ရှိတယ်နော်ဒီလိုကြည့်လိုက်လို့ဆိုရင်သူက material က basic power ဆိုတော့58ထိပါပါဆိုဒီမှာလိုနေသေးတယ်အဲ့လိုလိုနေသေးတာအတွက်ကြောင့်ကျွန်တော်ဘာလို့လဲဆိုရင်ကိုယ်နောက်ထပ်ပြန်သွားတယ်နော်နောက်ထပ်ပြန်သွားတယ်ညာလေးနဲ့ပြန်ထိုးတာပါနော်โอเคအဲ့တော့ဒီရောက်ပါပြီနော်ရောက်ပါပြီဆိုကျွန်တော်တို့ကပေါင်းမယ်ဆို plus နော် shift ကွင်းစနော်ဘာလဲဆိုအဲ့ဒီကဟို45ဆိုတော့နော်45ဆိုတော့နော်အဲ့ဒီကောင်းတယ်ဘာလဲမြောက်ပါဆိုရင်အမြောက်အောက်ကအရေးတွက်နဲ့မြောက်ဟုတ်ပြီနော်ဝင်လေး fit နော် plus နော်ဝင်လေးစအဲ့ဒီက more than net ဟုတ်ပြီနော် into အဲ့ဒီကအရေးတွက်ဝင်လေး fitနော် formula ကြီးကရှည်လို့ရှည်နေတာဘာမှမဟုတ်ဘူးဟုတ်လား spare ဆို ready တွေမြောက်ပြီးတော့ပေါင်းသွားတာမရှိရင်0တော့သူထွက်ပြီးတော့ဟိုမှာတော့ automatic ဖြစ်နေအောင်ကျွန်တော်တို့ဖန်တီးတဲ့ပေါ်ပဲနော်ဝင်ကလေးစာမယ်ပြီးရင်ဒါလေးလုပ်မယ်ပြီးရင်အမြောက်သူအောက်ကကောင်းဝင်လေးပိတ်မယ်ဟုတ်လား plus ဝင်လေးစာမယ်အဲ့ဒီမဲ့သူပြီးတာလည်းဘာလို့ဆိုရင်အမြောက်ဟုတ်ပြီနော်ပြီးရင်အောက်က select ပေးမယ်ဝင်ကလေးပိတ်လိုက်မယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုဒီတန်ဖိုးတွေဒီ row number 4နဲ့မှာအသိဒီနေမှာပြီးရင်လည်းအဲ့ဒီကသူ့တက်ဆိုင်ရာ column အသီးသီးမှာလည်းနေကြအဲ့ဒါကြောင့်ကျွန်တော်တို့ကသူ့ကိုမရွေ့အောင်ဘာလုပ်ရလဲဆိုရင်ကျွန်တော်တို့ကအဲ့မှာဒေါ်လာ sign လေးတွေနဲ့ကျွန်တော် shift ထိုးလေးနဲ့ကျွန်တော်တို့ကဘာလုပ်ရလဲဆိုရင် lock cut ပြရတယ်နော် column ကို row ကို lock cut ပြပါတယ်အဲ့တော့ဘာလဲဆိုရင်အောက် row ကျသွားတဲ့ဟာလေးခုပြန်စပြေဟိုတော့ဒီမှာလေကြာသွားရင်တော့တူအပေါ်ကဟာတော့ပေါင်းနေမြောက်နေပေါ့နော်ပြီးရင် plus ပြီးရင် shift ကွန်းစားဟာဒီက ready made
into ခရီးကောင် when fake select when up to နော် to into to when လေး fake ဟုတ်နော် black when up to into to when လေး fake ဟုတ်နော်အဲ့ဒီအားလုံးကိုကျွန်တော်တို့က shift 4နဲ့ကျွန်တော်တို့အားလုံးနဲ့ဒီလောက်ကလေးလက်ချက်လိုက်ပါအဲ့တော့ဒီတော့ကိုပြန်သွားမယ်ဆိုရင်ခက်ခဲလားပြန်ကြည့်မယ်ဆိုရင်မြားလေးနဲ့ပြန်သွားလိုက်ပေါ့နော်မြားတက်ကလေးနဲ့ပြန်သွားလိုက်နော်ဒီမှာစနေခတ်ဖို့ကြံနေတယ်ဒီတစ်ခုကြံနေတယ် AZ တစ်ခုကြံနေတယ် shape dollar sign shape or ဟုတ်လား shape dollar sign နော်အဲ့ဒါဆို enter လေးခဏထောက်ပါမယ်အဲ့ဒါဆိုရင်ညီမတို့ကျန်တဲ့ဟာလေးနည်းနည်းလေးဖြည့်လိုက်ပြီးရင်ဒီမှာဒါတွေ့စချလိုက်ပါကြတော့ဒါလေးကြံနော်အဲ့ဒီကြံအဲ့ဒီဘာလို့လဲဆိုရင်ဒီမှာ shift black into ဟုတ်ပါနော်အဲ့ဒီက6ထောင်ဟုတ်လားအဲ့6ထောင်ဘယ်လိုလဲဆိုတော့6ထောင် into ဟုတ်ပါနော်ဒါလေးဟုတ်လားဝင်လေးဒီအဲ့တော့အဓိကဒီလိုဆိုရင်ဒါမျိုးရွေ့ချင် shift 4 log လေးခတ်ထားလိုက်တယ် enter ခေါက်နော်ဒါဆိုရင်အတူတူဖြစ်သွားပြီဆိုရင်ဟောပြီးသွားပါပြီနော်ဒါဆိုရင်ကျွန်တော်မျက်ဖြတ်ကြရင်ဟိုဘက်ကနေပြီးတော့နော်ဒီကထဲကိုထည့်တယ်နီးကျွန်တော်မျိုးလေးနဲ့ထည့်တဲ့နီးလေးတွေလုပ်ပြမယ်ဒီလိုလေးထည့်ထားတဲ့အခါကျကျွန်တော်တို့ကအဲ့ဒါလေးကိုတည်တည်ချာချာကွန်ပျူတာထဲမှာတော့ကောင်းပြန်ထုတ်ပြီးတော့နေရာမှာတော့ကောင်းကတ်ထားပြီးဆိုရင်ကျွန်တော်ကလုပ်ငန်းကြီးတစ်ခုကိုတန့်ဖို့နေနေချလို့ရတယ်ကိုယ့်ရဲ့အစီအစဉ်တိုင်းပဲပေါ့နော်အဲ့လိုဖြစ်ချင်တာဖြစ်တယ်ဖြစ်ချင်တာဖြစ်တယ်အဲ့တော့ခုနကဒီကိစ္စရှင်းရတာပေါ့ဒီကိစ္စလေးရပါတော့စသွားတော့နဲနေလို့ပေါ့နော်ကိုယ်ကနဲတော့လေဒီကောင်ကြီးက range ရပါလို့ဆိုဒီကောင်ကြီးက direct ချောင်းရပါဘူးနော်58ချောင်းရပါပြီဆိုတော့muscle ပြန်လို့လိုက်တယ်ပြီးရတယ်ကိုဒီမှာဒါလေးကိုရွှေ့လိုက်တယ်ဒီချောင်းရွှေ့ဆိုတော့အဲ့ဒီတော့58ချောင်းရွှေ့ပြတော့တယ်အဲ့တော့ muscle ပြန်တယ်ဟုတ် okay sorry နော် muscle ပြန်တယ်ရပါနော်ဒါဆိုရင်ဘယ်လိုပတ်ဖြစ်လဲဆိုတော့ဒီမှာရပါနော် material ဒီပါရပါတယ်အဲ့ဒါကျတော့ဘာလုပ်မလဲဆိုဒီမှာဒါလေးကဒီကနေပြီးတော့ copy ဒီလိုလေး copy ယူလိုက် copy ယူပြီးသားလို့ဆိုရင် format printer လေးယူလိုက်ပြီးတော့တခါဒီကနေပြီးယူလိုက်ပြီးတော့ page အောင်လည်း number 58ချောင်းပို့ချလိုက်တယ် okay ပါပြီနော်အဲ့တော့ဒီမှာ58ဒီဘက်က1ပါဖြစ်တယ်ဆိုတော့ဟိုဒီဘက်မှာတည်ပြီးသားဖြစ်အောင် material နဲ့ဟိုကနေတည်သလားဖြစ်အောင်ဟိုဘာလို့လဲဆိုရင်ဟောဒီထက်ကနေပြီးတော့ဟောလို့လဲ format printer ဘုံပေါ်ဒီကနေပြီးတော့ program line ဖြစ်တယ်ဒီမှာဒီဘက် B ကဟာလေးယူလိုက်တယ်နော် okay သွားပြီတော့6တောင်းလိုက်နော်စေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ဒါလေးကိုဒီဘက်မှာပို့ပေးမယ်နော်ဒါလေးပို့ပေးလိုက်မယ် recording တင်ပေးလိုက်မယ်နောက်ပြန်အားရချင်းဒီဟာလေးခုနကကျွန်တော်လုပ်ထားတာလေးကိုကြည့်ပြီးတော့ပေါ့နော်ဘယ်လိုလုပ်တာလဲကြည့်ပါအင်္ဂလိပ်လေးပါဘာမှမခတ်ပါဘူးဒီဟာလေးက okay နော်